Hey, welcome channel to my car. Okay, along with Mingla, yeah, channel you channel if you like to like bar. Channel the name of your baby, my channel, Aro, Palisra, Sabi Chilea. Then call down Kiduareka. He's in ya, young ya, she de Kamulo, Mangane, Yuchemu, Lopulore, Ditemama, Pelu, he's in Ile, Sura, Sabira, Jona Duru, Sabi Chilai Bame. He's in ya, Nijim Bian, Nanya A, Nanya A, Tonya, A Subira, Sasa Shivare. Erajamulo, Jona Dine, see that I don't forget Nijim Bian, he's in cool, Popia Pitona Tipare. Nijimian Kizima, General John Lee John Pawinbi, Pawinna John Aro, Devon John, Minkwa John, Satan John, and Saraji John of Vetivare. Kizim, General Nashanai, Quay, Kunai, Wunchin Lazo Kotom Yoni Satrabare. General Nizon John Pide, Devon John, General Lizang Amnitene, Immense Sandy Sayabare, General Raspi Bonet Toronto, Lizang Amnitene. ဘာတခြားဘုတ်ဆိုလို့ရှိရင်ဒီထဲမှာကပို့ချနိုင်ပါတယ်ခင်ဗျကျွန်တော်အသေးပုံကျွန်းရောက်တဲ့ခါမှာပုဂ္ဂိုလ်ရပ်ပြီးတော့အခုအောက်ကနေအကုန်လုံးရှေ့ကူဝင်ရတာပဲဖြစ်ပါတယ်အချိန်မှာကျွန်တော်တို့ကျွမ်းကျင်တဲ့လိုကယ်ဒုကိုက်တွေကဒီကူကိုဖြတ်ပြီးတော့တင်းခေါ်ဆောင်လာမှာပဲဖြစ်ပါတယ်ရှေ့မကူးတက်လဲကြောက်စရာမလိုပါဘူးအရှေ့မှာဂိုက်တွေကသူရဲ့ရေးရဲ့အကြီးနဲ့တင်းကိုအားပြ
ာဟာကျွန်တော်တို့ခူကိုဖြတ်ကျော်လာပြီးတော့အထက်ကနေပပက်လေးမြင်ရတဲ့မြင်ကွင်းပါခင်ဗျာအသေးပုံကျွင်းရဲ့ခူပေါ့ဝလေးအောက်မှာတင်မယ်ငားတွေတော်တော်များများနဲ့တန်တာကြောက်တန်းဆော့ကော်ရဲအစုံလင်းတွေ့ရပါတယ်လူကြီးမင်းတို့ရေကူးတက်တယ်ဆိုလို့ရှိရင်အထက်မှာကျွန်တော်တို့ light jacket မှာပါပဲနဲ့တကူတော့ကုခတ်နိုင်ပြီးတော့ဒီအောက်တန်တာကြောက်တန်းရဲ့အလှတွေကိုကောင်းမွန်စွာမြင်တွေ့ရမှာပဲဖြစ်ပါတယ်ကျွန်တော်တို့အသေးပုံကျွန်းမှာ snorkeling လုပ်ပြီးတဲ့အခါမှာတော့နောက်တစ်ကျွန်းဖြစ်တဲ့ရင်းခွာကျွန်းကိုသွားမှာပဲဖြစ်ပါတယ်။ရင်းခွာကျွန်းမှာကျွန်တော်တို့နေလေသာစားသုံးပြီးတော့အပေါ်မှာ view point လေးတစ်ခုရှိပါတယ်။ snorkeling လုပ်ချင်တဲ့သူတွေအတွက်ရင်းခွာကျွန်းတစ်ဝိုင်းမှာသင်ကိုယ်တိုင် snorkeling လုပ်လို့ရပြီးကရက်လေးများလည်းလော်ခတ်နိုင်ပါတယ်။ကဲကျွန်တော်တို့ကမြင်းခွာကျွန်းမှာနေလည်သာသုံးဆောင်ပြီးတော့နောက်တစ်ကျွန်းဆက်သွားပါတယ်နောက်တစ်ကျွန်းကတော့စီတန်ကျွန်းပဲဖြစ်ပါတယ်ကဲစီတန်ကျွန်းမှာကျွန်တော်တို့အနားယူပန်းဖြစ်ပြီးတော့နောက်တစ်ကျွန်းဖြစ်တဲ့စားရကြီးကျွန်းရေအောက်ရဲ့အလှဆုံးနေရာလို့ပြောလို့ရတဲ့နေရာမှာကျွန်တော်တို့ရေသွားငုတ်ခဲ့ပါတယ်အနည်းကဲအားလုံးကျွန်တော်တို့ရေအောက်ရဲ့အလှတရားလေးဆက်ပြီးတော့ကြည့်လိုက်အောင်